မင်္ဂလာပါကျွန်တော်ပြည်တွင်းကျေးဇူးပါတယ်ကျွန်တော်နာမည်ကတော့အခါမြင့်ပါကျွန်တော်ခုဒီဗီဒီယိုမှာ all types of pronouns pronoun အမျိုးအစားအားလုံးကိုကျွန်တော်ညပြပြီးဖြစ်ပါတယ်ပြီးတော့အဲ့ဒီ pronoun မျိုးစားတွေကတစ်ခုနဲ့တစ်ခုဘယ်လိုကြွယ်ပြချင်တာလဲသူတို့ရဲ့လွတ်ဆော်ချက်တွေကဘာလဲသူတို့ကိုဘယ်လိုမှန်မှန်ကန်ကန်အသုံးပြုရမလဲပြောဆိုရမလဲဆိုတာကိုကျွန်တော်မျှပြဖြစ်ပါတယ် so are you ready let's go ကျွန်တော်တို့အင်္ဂလိပ်စကားမှာနာမ်စားလို့ခေါ်တဲ့ pronouns အမျိုးအစားတွေအများကြီးရှိပါတယ်အဲ့ဒီတစ်ခုချင်းစီမှာသူတို့မှာကိုယ်ပိုင်လုပ်ဆောင်ချက်တွေရှိပါတယ်ရေးပွေအားဖြင့်အသုံးများတဲ့ pronouns တွေကတော့ personal pronouns possessive pronoun reflexive pronouns demonstrative pronouns indefinite pronouns and relative pronouns ကျွန်တော်ဒါတွေကတော့အသုံးများတဲ့နာမ်စားမျိုးစား pronouns မျိုးစားတွေဖြစ်ပါတယ်ဟုတ်ပြီကျွန်တော်တစ်ခုချင်းစီကိုထပ်ပြီးရရှင်းပြမယ်နော်ပြီးတော့နံပါတ်1က personal pronouns ကိုယ်ပိုင်နာမ်စား personal pronouns တွေကတိကျရှိတဲ့လူတွေတိကျရှိတဲ့ပစ္စည်းတွေကိုတိကျဖော်ပြခြင်းတဲ့အခါမှာသုံးပါတယ်ဒီ personal pronoun တွေကဘာလဲဆိုရင် I you he she it we ပြီးရင် they တို့ဖြစ်ပါတယ်နော်ဥပမာသူကအကောင်းဆုံးဆရာတစ်ယောက်ပေါ်ပြောချင်ရင်He is the best teacher. He is the best teacher. သူကအကောင်းဆုံးဆရာတစ်ယောက်ပါဒီစကားမှာဆိုရင် he က personal pronouns ကိုယ်ပိုင်နာမ်စားဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဆရာဆိုတဲ့တိကျဆရာတစ်ယောက်ကိုပဲရင်းညစ်ပြီးတော့ဖော်ပြထားတဲ့အတွက်ဒီ he က personal pronoun ဖြစ်ပါတယ်နော်နောက်တစ်ခုက possessive pronoun possessive pronoun ပိုင်ဆိုင်မှုပြနာမ်စားပိုင်ဆိုင်မှုပြနာမ်စားတွေကိုပိုင်ဆိုင်မှုကိုဖော်ပြတဲ့အခါမှာသုံးပါတယ် possessive pronoun တွေကဘာလဲဆိုရင် mine yours his ours its ours theirs တို့ဖြစ်ပါတယ်ဒါကျွန်တော်ရဲ့စာအုပ်ကိုပြောကြည့်ရင် this book is mine ဒီစကားမှာဆိုရင် mine ကပိုင်ဆိုင်မှုကိုပြတဲ့အတွက် possessive pronoun ဖြစ်ပါတယ်နောက်တစ်ခုက reflexive pronoun ဒီ pronouns တွေကတော့ဒါပစ္စည်းတွေလူတွေကိုသူတို့ပြန်လည်ပြီးတော့ညွှန်းဆိုခြင်းတဲ့အခါမှာဒီ pronouns တွေကိုသုံးပါတယ်အဲ့ဒါတွေကဘာလဲဆိုရင် myself yourself himself herself itself ourself themself စသဖြင့်ဖြစ်ပါတယ်နော်ဥပမာငါတို့အုတ်ထတစ်လုံးဝယ်ရတယ်ဆိုရင် I bought myself a new hat I bought myself a new hatငါတော့ငါအောက်ထတစ်လုံးဝယ်ရတယ်ဆိုတော့ကျွန်တော်ဒီစာရမှာဆိုရင် myself ဆိုတာကဒါကိုပြန်လည်ပြီးတော့ညွှန်းဆိုပြီးတော့အသုံးပြုထားတဲ့ pronouns နာမ်စားဖြစ်ပါတယ်ပြီးတော့နောက်တစ်ခုက demonstrative pronouns အဲ့ဒါတွေကတော့ကျွန်တော်တို့သရုပ်ပြတဲ့နာမ်စားတွေဖြစ်ပါတယ်ဒီဟာတွေကတော့တိကျလူတွေပစ္စည်းတွေကိုကျွန်တော်တို့ညွှန်ပြခြင်းတဲ့အခါမှာသုံးပါတယ်ဥပမာ this that these those ဒီဟာတွေကတော့ demonstrative pronoun တွေဖြစ်ပါတယ်ဒါညွှန်ပြတဲ့ pronouns တွေဖြစ်ပါတယ်နာမ်စားတွေဖြစ်ပါတယ်ဥပမာကျွန်တော်ဒီဟာကကျွန်တော်ရဲ့ကားပါပြောချင်ရင် this is my car this is my car ဒါကျွန်တော်ရဲ့ကားပါဒီစကားမှာဆိုရင်ကျွန်တော်တို့ this ဆိုတဲ့ຢာက demonstrative pronoun ဖြစ်ပါတယ်ဘာလို့လဲဆိုတော့ဒါညွှန်ပြပြီးတော့ပြောဆိုတဲ့နေရာမှာသုံးထားတဲ့နာမ်စားဖြစ်တဲ့အတွက် pronoun ဖြစ်တဲ့အတွက်ဒီ this က demonstrative pronoun ဖြစ်ပါတယ်เนาะပြီးတော့နောက်တစ်ခုက indefinite pronouns ဒီဟာတွေကတော့ကျွန်တော်တို့တိကျမှုမရှိတဲ့နာမ်စားလို့ခေါ်ပါတယ်ကျွန်တော်ဒီဟာတွေကိုဘယ်လိုနေရာမှာသုံးလဲဆိုရင်ဒါတိကျမှုမရှိတဲ့ဒါတိကျမဟုတ်တဲ့ပစ္စည်းတွေဒါမှမဟုတ်ရင်လူတွေကိုဖော်ပြချင်တဲ့အခါမှာသုံးပါတယ် indefinite pronouns တွေကတော့ဘာလဲဆိုရင် someone anyone everyone no one everything ပြီးတော့ nothing လို့ဖြစ်ပါတယ်နော်ဥပမာတယောက်ကသူတို့ရဲ့စာအုပ်တွေကိုစကားပေါ်မှာကြံခဲ့တယ်လို့ပြောချင်ရင် someone left their books on the table someone left their book on the table တယောက်ကသူတို့ရဲ့စာအုပ်တွေကိုစကားပေါ်မှာကြံခဲ့တယ်ဆိုလိုတာကဒီစကားပေါ်မှာကြံခဲ့တဲ့လူကတိကျမှုရှိတဲ့လူတွေကိုဖော်ပြတဲ့အတွက်ဒီ indefinite pronouns တိကျမှုမရှိတဲ့နာမ်စားကိုသုံးပြီးတော့ပြောတာဖြစ်ပါတယ်နော်ပြီးတော့နောက်တစ်ခုကrelative pronouns တရားတော့ကျွန်တော်တို့ဆက်ဆက်မှုရှိတဲ့နာမ်စားလို့ခေါ်ပါတယ်။တရားဘယ်နေရာမှာသုံးလဲဆိုရင် dependent clause ကိုဒါမိကိုရတဲ့စာကြောင်းကိုသူ့ရဲ့အဓိက main clause
ဒါအဓိကစာကြောင်းနဲ့ဆက်ဆက်ပေးတဲ့နေရာမှာသုံးပါတယ်ဥပမာစကားလုံးတွေကတော့ who whom whose that and which တွေကတော့ဒါ relative pronouns တွေဖြစ်ပါတယ်ဥပမာအပြအယောင် share ညီဝတ်ထားတဲ့ကောင်မလေးကငါ့ရဲ့ညီမလေးပဲပြောချင်ရင် the girl who is wearing the blue shirt is my sister the girl who is wearing the blue shirt is my sister အပြအယောင် share ညီဝတ်ထားတဲ့ကောင်မလေးကငါ့ရဲ့ညီမလေးပါဒီစကားမှာဆိုရင်ကျွန်တော်တို့ who ဆိုတာက relative pronoun ဖြစ်ပါတယ်ဘာလို့လဲဆိုတော့ the girl who is wearing a blue shirt ဆိုတဲ့ကျွန်တော်တို့မိခိုနေရတဲ့ပြည့်စုံမှုမရှိတဲ့စာကြောင်းကိုသူရဲ့အဓိကစာကြောင်းနဲ့ဆက်ဆက်ပြတဲ့အတွက်ဒီ who က relative pronoun ဖြစ်ပါတယ်နော်အနည်းချုံနေပြောချင်တာကဒီလိုကွဲပြားခြားနားတဲ့နာမ်စာ pronoun တွေကိုနားလည်ထားပြီးတော့ဒီဟာတွေကိုသူ့နဲ့သူမှန်မှန်ကန်ကန်သုံးခြင်းကတယောက်နဲ့တယောက် communication လုပ်တဲ့ခါမှာတယောက်နဲ့တယောက်ဆက်သွယ်တဲ့ခါမှာပို့ပြီးတော့ထိရောက်မှုရှိပါတယ်အဲ့ဒါကြောင့်ဒါတွေကိုသေချာနားလည်ထားအောင်လေ့လာဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ဟုတ်ပါပြီကျွန်တော်ရဲ့ဗီဒီယိုကတော့ဒီလောက်ပါပဲအင်စာအနေနဲ့ဒီမှာပေးထားတဲ့အင်စာတွေကိုအောက်ကကွန်မန့်မှာဖြည့်ထားဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့ဆိုရင်အောက်ကကွန်မန့်မှာ like လို့ရေးပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးမျှဝေသေးချင်ဆိုရင်အောက်ကကွန်မန့်မှာ yes လို့ရေးပါပြီးတော့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ share တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်ထားရဖို့ကျွန်တော်တောင်းဆိုချင်ပါတယ်So, see you in the next video. Bye bye.